Okay, mingla ba shin. SSMP channel ma jo jo ba de. Di ni ro coffee no pudding le lop ya ma phit ba de. Okay, we Mimi ga coffee asa Milo Ovaltine a ra myo go le taung nyin ne so le ya ba de no. Pudding le ye ata ga ro di ma ma sa pya ni de poun san tai ma be. Tot tot le ko le ma so la ba au no. Ma san mi ro lout ti ka da ba. Aung nyin twa ka de. Da chaung mlo dutiya de chain that lout pi ro a long go mya we chin phit ba de. ဒီ မှာ gelatin ဒီ အမုံ ကို တုံးနေ ကဲ၍ မိမိ က ဒီ အမုံ ကို ထိုင်း နိုင်ငံ အတွင်း မှာ ရှာ မယ် ဆိုရင် Tesco မှာ ရှာ နိုင်တယ် တစုံ အသုံး ပြု ပါတယ် မြန်မာ နိုင်ငံ အတွင်း က လူတွေ က တော့ ဖုန်း ကြောက်ကြော အမုံ ကို အသုံး ပြု နိုင် ပါတယ် ရေ အေး 40 မီလီလီတာ ထည့် ပါတယ် ရေ အေး ဆို ရေ ခဲ ရေ ပါ နော် အဲ့ဒါ ဖြည့် ရ ပါမယ် ပြီး တော့ အားလုံး ကို တမောက် အောင် သေချာ မှွေ ပေး ရ မယ် မှွေ ပေး ပြီး တော့ သူ့ ကို 10 မိနစ် က နေ 15 မိနစ် ကြာ ပစ် ထား လိုက် ပါ သူကပြစ်လာပြီးတော့ခဲခဲအတုံးလေးတွေဖြစ်လာတာကိုတွေ့ရပါလိမ့်မယ်။မှန်နွားနှုတ်ကိုစားကြပါမယ်။နွားနှုတ်ကိုဒီဆန်ချိန်ခွက်နဲ့နှစ်ခွက်တိတိအတုံးပြပါရယ်။ဆန်ချိန်ခွက်တစ်ခွက်ဟာရေ160ml အသုံးပြပါတယ်စုစုပေါင်းကတော့ရေက3ချိန်ခွက်နဲ့3ခွက်ဂျယ်လတင်အမုံက3ဇွန်ပါနော်သူ့ရဲကိုတကြားထည့်တယ်တကြားကတော့မိမိအချိုစားနိုင်သလောက်ထည့်ပါမကတော့ဒီမှာတကြားကိုဒီဇွန်နဲ့မောက်မောက်4ဇွန်ထည့်ပါတယ်နှုတ်ကြိုတဲ့အခါမှာသူ့ရဲကိုစားနေနေလေးတောက်ထည့်ပါမယ်တကယ်နေနေလေးပါနော် 1 pinch အနော်အားလုံးကိုပျော်ဝင်သွားအောင်အမတို့ဒီအိုးလေးကိုမှွေပေးမယ်ဒီနွားနို့အိုးကပွတ်ပွတ်စူစရာလုံးဝမလိုပါဘူးပိုရဲအငွေ့လေးကထွက်လာတယ်ဆိုရင်ဒီနွားနို့အိုးကိုအမတို့အသုံးပြုလို့ရပါပြီလုံးဝပွတ်ပွတ်စူစရာမလိုပါဘူးနော်မထက်ပြောပါရယ်နို့အိုးကအဆင်သင့်ဖြစ်ပြီဆိုတော့ပထမရေအေးနဲ့နှံ့ထားတဲ့ကြောက်ကြောမှုန်လေးပါနော်အဲ့ဒီစုံးကိုသူ့တဲကိုထည့်လိုက်တယ် ထည့်ပြီးတော့အားလုံးကိုတမအောင်သေချာမှွေပေးရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဒီမှာအမကတော့ဒီပလတ်စတစ်ခွက်ကလေးတွေကိုစောင်းစောင်းလေးတွေပုံစံလေးတွေလှုပ်ထားတယ်။ကိုကစောင်းစောင်းလေးတွေလိုချင်တဲ့အတွက်အဲ့တော့ပထမ ကြိုရားတဲ့နွားနို့ကနွားနို့ကအရင်မပူပါဘူးเนาะမပူတဲ့အတွက်ကြောင့်မလို့ပလတ်စတစ်ခွက်ထဲကိုထည့်လို့ရတာပါအကယ်၍ပူနေရင်ထည့်လို့မရပါဘူးเนาะအဲ့တော့အဲ့နွားနို့ကိုဒီပလတ်စတစ်ခွက်ထဲကိုထည့်ပါတယ်နို့တွေကိုခွက်ထဲထည့်ပြီးတဲ့နောက်မှာဒီခွက်အပေါ်မှာဘလုံးလေးတွေရှိတယ်ဆိုရင်ကိုကဇွန်းလေးနဲ့ယူပြီးတော့ခံထုတ်လိုက်ပါအဲ့နောက်မှာသူ့ကိုရေခဲတစ်တာထဲမှာ 3 နာရီနဲ့4 နာရီကြာအနည်းဆုံးထည့်ထားပေးရမှာဖြစ်ပါတယ်ရေခဲတစ်တာရိုးရိုးဖက်အချမ်းကိုပါနော်ခဲတဲ့ဖက်အချမ်းမဟုတ်ပါဘူး3 နာရီကြာပြီးတဲ့နောက်မှာပထမနီးအတိုင်းပဲမတို့ကြောက်ကြောမှုန့်ဒီဂျယ်လတင်အမှောင့်ပေါ့နော်ဒီအမှောင့်ကိုဒီခွက်ထဲကိုဇွန်းတစ်ဇွန်းထက်ထည့်တယ်ထက်ထည့်ပြီးတော့ရေ 40 ml ထည့်တယ်ရေကရေအေးဖြစ်ရမယ်နော်ပထမနီးအတိုင်းပဲအားလုံးကိုတမအောင်တစ်ဖန်မှွေပေးတယ် မှွေပေးပြီးတော့သူ့ကို 10 မိနစ်ကနေ 15 မိနစ်ကြာတစ်ဖက်ကိုဖယ်ထားလိုက်ပါအဲ့ဒီအချိန်မှာမတို့ဒုတိယလေယာအတွက်ကိုစကန်လေယာအတွက်ကိုမတို့သူ့ကိုနှုတ်သွားကြုံမယ်အဲ့တော့ဒီမှာပထမအတိုင်းမယ်နှုတ်က2ခွက်ခရီးမီယောက2ခွက်အဲ့ဒီဟာထည့်ပါတယ်နော်စုစုပေါင်းကတော့3ခွက်ပါ တကြာ 4 ဇွန်ထည့်ပါတယ်ဒီမှာကဒုတိယအလေယာကအမက coffee ထည့်မှာဖြစ်ပါတယ်အကယ်၍ကိုကအိမ်မှာကလေးတွေရှိရဆိုရင် coffee အစား Milo Ovaltine အဲ့ဒါမျိုးတွေကိုလည်းအသုံးပြုနိုင်တယ်ဒါမှမဟုတ် chocolate အမှောင့်ရှိရဆိုလဲ chocolate ဒါမှမဟုတ် cocoa powder something ပေါ့နော်ကိုအသုံးပြုနိုင်တာအမပြောတာပါအဲ့ဒါကိုဒီမှာထည့်နိုင်ပါတယ်
कॉफी का रो तोड़ो लामा दा अजाऊं ला लाली ने सालों काऊं ने अनेठा पिटा वा ऐना मार डी कॉफी ने नोगो आलों तमाओ ते ते चाचा मुंबई आमे कॉफी ले आने ने ले पूला भी मुंबई ले ठोला भी सोई या भी ना ऐना डी कॉफी को अ एक है आमे टीचर डी ये जी बारे कॉफी को मैं ए मची पच्चमा अ एक है ना रे नो खाटे को मटे वाने เออไอ้ขนาดเนี่ยกาแฟเนี่ยโกเจลาตินตะซงปฐมหลุดออกจากเจลาตินตะซงโหแท้ๆแท้พี่รออารมณ์โหตะมาเอาตะพันมวยไปมาဖြစ်ไปได้ตีจ้าวๆตรงโหรอกาแฟเนี่ยมาเปียวเวว่าเอาเตยชาม่วยไปมาဖြစ်ไปได้ตอนไหนจ้าไอ้ขนาดเนี่ย นอเลียรอปูติ้นเล้นนี่ซะพี่รอผิดลาบาพี่เนาะเออดีเนี่ยมามารอเยจีดาแท้เปียวบาเรเนาะปูติ้นก็แค้นี่เด้เฉยมามิมิแท้แมอปองอ่ะดุติยะอหลวาก็ปูนี่เลยส่วนดีปูติ้นนี่อ่ะเปียวซิ้นแต่บาเรถ้าจังมะโลมิมิแท้แมดุติยะอหลวาอเยดีเอนี่ยาบาแมเนาะเออตู่เด้โกมารอเกยโกก็ไมโลรุบารุแท้แมถ้ามะหมวยตะกุกกุบ่เนาะเออโกโก้รุบารุแท้แมส่วนสกาลีเนี่ยสิฉะพี่รอเลย ตุ้ยเนี่ยเนี่ยเพียงมาရှိတယ်အမြုပ်ကလေးတွေဘောလုံးလေးတွေကိုဖဲထုတ်လိုက်ပါမမေ့ပါနဲ့เนาะအဲ့နောက်မှာသုံးနာရလေးနာရကြာအေးခံရမယ်အေးခံမရရှိလာတဲ့အနေထားပါမတော့ဒီမှာသူ့ဘောအလှဆင်ရွဲ့အပေါ်ကကော်ဖီမုန်လေးတွေလိုက်ပြီးတော့ဖြူပါတယ်မိမိကအလှမစင်ကြီးဘူးဆိုရင်လည်းဒါတိုင်းတုံးဆောင်နိုင်တဲ့အနေထားပါအမလို့ဆောင်းဆောင်းလေးပဲဖြစ်ဖြစ်ဒါမှမဟုတ်ရင်တက်တယ်လေးပဲဖြစ်ဖ
်